ูยากะไอ้ตรงเนี่ยโรงงานตรงเนี่ยเซมิดากะฤกูนวยมาละกะนี่สัตว์เต็มมีโดมิกောက်ขันตัวเมโลจินญาไล่เดด้วยอะยิงกระเดกะเลียเซมิอลงลองมะยะเดอะเทซาเนี่ยอะเลซาโรงงานชินฤกงจ้าเสยฤมะลามาဖြစ်เดด้วยโรงงานที่ไกมาโกซวยใหญ่นี่จาบะเลยอะกุเฉิงมาเลียเซ30กะฤโดมิกောက်ขันไล่เมซอยิงอะเทซาเนี่ยอะเลซาโรงงานฤเดกะอะเทซาซ่ำมุโรงงานฤเปียวเล้ตัวมาဖြစ်เดโลมันเลซ่ำมุตรงกะตันเยจูโรงงานชินอู่อามูกะပြောบะเลยดีเลียเซดาดีหล่มอไนนาเสร็จดีตัวมั้ยဆိုရင်ကတော့အသေးစားလေးတွေကတော့အကုန်ပြိုလဲသွားမှာဒီ85ကျပ်လုံးနဲ့လုတ်ကင်နေတာကိုပဲပြိုလဲတဲ့လုပ်ငန်းရှင်ကပြိုလဲနေပြီ150လုံးမကောက်သေးဘူး150လုံးကောက်လိုက်ရင်ဒီထက်ထပ်ပြီးပြိုလဲဖို့ရပဲရှိတယ်တိုးတက်ဖို့ရမရှိဘူးမန္တလေးစံမှုဆောင်စီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌဦးအောင်ဝင်းခိုင်ကတော့လက်စစ်တအားက30ကတုံးမြေကောက်ခံလိုက်တာဟာလုပ်ငန်းရှင်တွေအတွက်ထိခိုက်နိုင်ပေမဲ့နိုင်ငံတော်အတွက်တော့ကောင်းမွန်တဲ့အစီအစဉ်ဖြစ်တယ်လို့ပြောပါတယ်။ရာရီအဖြစ်လုပ်ငန်းရှင် SME အနေနဲ့တော့အခုလောလောဆယ်ဖြစ်နေတာလေးကိုမြင်းနဲ့ရာတုံးဈေးကတက်သွားလိုက်မယ်ဆိုတော့သူကနင်းနာမှုတော့ရှိတာပေါ့။ဒါပေမဲ့ရာရီအဖြစ်တော့ရှိပါလေ။ရေရှည်အတွက်ကတော့မဟုတ်ပါဘူး။ရေရှည်အတွက်တော့ကျွန်တော်အနေနဲ့မြင်တာကတော့ဘာပဲဖြစ်ဖြစ်ကျွန်တော်လိုအပ်တဲ့နောက်ထပ်လက်စစ်တွေရင်းနှီးမြှုပ်နှံမှုတွေအများကြီးရအောင်မယ်။အဲ့တော့ capital cost ပုံမှန်မဲ့မူတည်တယ်အဲကျွန်တော်ပြည်တော်စုကျွန်တော်ဒီလက်စဝင်းကြီးဌာနနေပါတော့ဒါကိုစစ်စစ်ပြုပြီးတော့မှဒီထပ်တင်ထပ်ထိုက်တဲ့ဈေးနှုန်းကိုအဲ့ဒါထားလို့ရှင်ပို့အဆင်ပြေတယ်လို့ကျွန်တော်လည်းဒီလိုပဲကျွန်တော်အသေးစားနဲ့အလက်စားလုပ်ငန်းရှင်တွေကိုထိခိုက်လာမယ်ဆိုရင်ထုတ်လုပ်မှုတွေရော့ကျလာနိုင်ပြီးအလုပ်လက်မဲ့တွေပေါ်လာနိုင်တယ်လို့လုပ်ငန်းရှင်တွေကပြောပါတယ်စက်ရုံကိုထိခိုက်လာရင်တော့လုပ်သားတွေကိုရှော့ချရမယ်လို့မန္တလေးစက်မှုဆောင်ကတန်ယူကြလုပ်ငန်းရှင်ဦးမြင့်အောင်ကပြောပါတယ်ဦးကလုပ်သမား100လောက်ရှိတယ်လုပ်သမား100လောက်ကိုဒီလက်ရှိတော့မှပုစကသာလုံနေရတဲ့အချိန်မှာဇာတို့တက်သွားတယ်ဆိုရင်ဦးလည်းအလုပ်ကတနေ့ဆုံးရှော့ရတော့မှာလျှက်စစ်ဝန်ကြီးဌာနအနေနဲ့လျှက်စစ်တအားကကောက်ခံမှုနှုံးထားကိုပြန်လဲစစ်စစ်ပြီးနှစ်ဦးနှစ်ပတ်အဆင်ပြေနိုင်မဲ့နှုံးထားမျိုးကိုပြန်လဲသတ်မှတ်ပေးဖို့လုပ်ငန်းရှင်တွေဘက်ကဆန္ဒရှိနေကြပါတယ်အိန္ဒိယနိုင်ငံတစ်ခုဖြစ်တဲ့တရုတ်နိုင်ငံရဲ့စက်မှုဆောင်တွေမှာသတ်မှတ်ကောက်ယူနေတဲ့နည်းစနစ်ကိုမန္တလေးစက်မှုဆောင်ကတန်ယုံကျလုပ်ငန်းရှင်ဦးသိန်းစောကအခုလိုပြောပါတယ်အိန္ဒိယတရုတ်နိုင်ငံမှာနွေရာသီမှာရေရှားတဲ့အခါမှာမီတာကတစ်မျိုးမိုးရာသီမှာရေပိုးတဲ့အခါမှာမီတာကတစ်မျိုးနောက်ပြီးတော့တခုထူးဆန်းတာက24နာရီတောင်မှမီတာက3မျိုး3စားရှိတယ်လို့ပြောပါတယ်ဥတို့လိုတရုတ်နိုင်ငံမှာတန်ရေးချိုးလုပ်ငန်းတွေကည12နာရီနောက်ပိုင်းမှကြိုတာများပါတယ်ည12နာရီမှကြိုတဲ့အခါကျတော့တယူနစ်ကို100လို့ဥတို့သိပါတယ်ပြည်ထောင်စုလျှက်စစ်ဝန်ကြီးဌာနကနိုဝင်ဘာလကစတင်လို့စက်မှုဆောင်တွေမှာယူနစ်9000နဲ့အထက်သုံးဆွဲတဲ့လုပ်ငန်းရှင်တွေကိုတယူနစ်လျင်150ကျပ်နှုန်းနာကောက်ခံသွားမှာဖြစ်ပြီးယူနစ်9000အောင်သုံးဆွဲတဲ့လုပ်ငန်းရှင်ကိုတော့100ကျပ်နှုန်းကောက်ခံသွားမှာဖြစ်ပါတယ်အသေးစားလုပ်ငန်းရှင်တွေရဲ့ဒလမီတာကကုန်ကြသေးဟာအခုသတ်မှတ်လိုက်တဲ့နှုံနာသေးအရာဆိုရင်ဒလကို9သိန်းကျော်လောက်ကုန်ကြသွားမှာဖြစ်တဲ့အတွက်ကုန်ကြသေးတွေအစမတန်များလာမှာဖြစ်ပါတယ်အလားတူအိမ်သုံးလျက်စစ်မီတာကနှုံနာတွေကိုလည်းတယူနစ်35ကျပ်နှုံကောက်ခံနေရကနေ90ကျပ်နှုံပြောင်းလဲကောက်ခံသွားမှာဖြစ်ပါတယ်ခင်ဗျာ